သာသနာတော်နှစ်2562နှစ်ကောဇာတက္ကရာ1389ခုနှစ်တပေါင်းလဆန်း6ရက်ဓမ္မနှစ်ဖက်မိဘများအားအမှုထားရာထက်မောင်အောင်ဖုံးမြတ်မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ကံကောင်းခြင်းလင်စိတ်ထားဒီနေ့ညဓမ္မသဘင်ခန္ဓာကိုရွှေဖုံးတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပကောတိဟိပိယပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမာကာရုဏိကတတတ္တာယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာကောတိဟိပိလောကဟိတယမေတ္တာကြည်သနိကျတိထဝေငါးသက်အစုအလုံးခဲရင်တော်မူတို့ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပေမှန်ခြင်းသို့ကတောဘဝတဏ္ဏချိန်ဖတ်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတတ္တဝါများရင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတကုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားဓမ္မောယုတိပြောင်းပြော့မှန်ကိုလျော်၍သောယုကျုအာစေတတိကံကောင်းခြင်းတဲ့လူတိုင်းဟာစိတ်ထားပြင်ရမယ်ဆိုတာကိုသိလားဆိုမသိတဲ့လူကအလွန်များတယ်အဲ့တော့ကံကောင်းခြင်းတော့ဘာတွေလုပ်တုံးဆိုကံကောင်းမဲ့ထင်ပြီးတော့တခြားလုပ်တွေလုပ်ကြတာသာသနာ့ဘာအခါမှာဆိုရင်ကံကောင်းမှုအတွက်ဆိုပြီးရေရာတွေလုပ်ကြတယ်အမျိုးမျိုးဆုတောင်းတာတွေလုပ်တယ်ဆုပန်းတာတွေလုပ်တယ်အဲ့ဒါတွေလုပ်ရုံနဲ့ကံကောင်းနိုင်သလားဒီကနေ့ခေတ်မှာတောင်မှပဲကံကောင်းခြင်းတဲ့ပုဂ္ဂိုလ်ကလက်ကောင်းတဲ့အရာတွေကိုအဆောင်အဖြစ်အသုံးပြုနေကြသေးတယ်စဉ်းစားကြည့်ရမှာဖြစ်တယ်
ကံကောင်းခြင်းတို့အဆောင်ကောင်းတွေလှုပ်ချတယ်နာမည်ကြီးဖျားပထိုးတွေသွားပြီးတော့အမျိုးမျိုးဖုံဖုံလှုပ်ချတယ်ရိစိတ်တာတို့ဆုတောင်းတာတို့ပန်းလူရတောင်းရိုးရိုးပန်းမဟုတ်ပဲနဲ့ပေရင်ဆရာညွှန်းတဲ့ပန်းမျိုးနဲ့လှူထမ်းကြတာစဉ်းစားကြည့်မယ်ဆိုလို့ရှိရင်ကံကောင်းခြင်းလို့လုပ်နေကြတာဟာဘာတွေလုပ်ကြတော့ဆိုကံကောင်းတယ်လို့ကံကောင်းလိမ့်မယ်လို့ယူဆပြီးယုံကြည်ပြီးတုံးနဲ့တူမတူတဲ့အလုပ်တွေလုပ်ကြတယ်အဲ့တော့တုံးနဲ့တူမတူဘူးဆိုရဲကံကောင်းခြင်းရဲ့အကြောင်းဟာမတူညီဘူးဖြစ်နေမတူသည့်အတွက်ကြောင့်တယောက်လုပ်တာမှားရင်နောက်တယောက်လုပ်တာမှန်အလုံးအောင်မမှန်နိုင်ဘူးဖြစ်တယ်ဘာလို့ဆိုလူတိုင်းဟာကံမကောင်းကြဘူးအဲ့တော့ဘုရားဘာသာဝင်သူတော်စင်တွေအနေနဲ့ဒီကနေ့မြတ်စွာဘုရားဟောကြားဆုံးမတဲ့ပိဋကတ်3သွဲနိကေ9ပြာဓမ္မခန္ဓာပေါင်း8400ဆိုတာမြတ်မပြေမှာထင်ရှားရှိတော့မှဖြစ်တယ်မိမိတို့ကိုယ်တိုင်လည်းဗုဒ္ဓသရဏဂစ္ဆာမိဓမ္မသရဏဂစ္ဆာမိဆိုပြီးဘုရားတရားတန်ခါရဏသုံးပါးကိုစိတ်ကကိုးကွယ်နေကြတဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဖြစ်ပြီးသည့်အတွက်ကြောင့်ကံကောင်းခြင်းဘာလို့ရမလဲမြတ်စွာဘုရားဘာတွေဟောထားတယ်ဆိုတာသိရှိနားလည်ဖို့အမတ္တမအရေးကြီးအဲ့ဒါမသိဘဲနဲ့မှန်းပြီးတော့ကံကောင်းလို့ကံကောင်းညာအဆောင်ကောင်းတွေရှာပြီးတော့လုပ်နေကြတာတကယ်ရောကံကောင်းနိုင်သလားကံကောင်းလို့ရှိရင်တော့မဆိုးဘူးပေါ့သို့တော်တကယ်ကံကောင်းနိုင်သလားဆိုတာဘဝမှာအာမခံချက်ပေးနိုင်တာရှိမရှိအသိဉာဏ်နဲ့ဆုံးဖြတ်ကြအောင်ဖြစ်တယ်။လွန်ခဲ့တဲ့နှစ်ပေါင်း2600ကျော်ကမြတ်စွာဘုရားဟာအဆုံးအမဖြစ်တယ်။သို့တော့29နှစ်အရွယ်ရောက်တဲ့အခါကျတော့သွားပြီးထိုဗောဓဂယဒေသမှာရှိတဲ့သမထကျင့်ကပ်ပြီးသူလိုချင်တဲ့ရှာကြံမှုကြိုးစားအထောက်ခဲ့တယ်ဘုရားဝင်ဖတ်ဥရဝေလာတောမှာတရားဓမ္မကျင့်ကြံကြုတ်ကိုအထောက်တာနီးမျိုးမျိုးနီးယူပြီးတော့အထောက်တဲ့အခါသူလိုချင်တဲ့အဆင့်လမ်းညွှန်နိုင်တဲ့ပုဂ္ဂိုလ်ရှာမတွေ့ဘူးမတွေ့သည့်အတွက်ကြောင့်သူတို့ပြသတဲ့နီးလန်းတွေဟာငါလိုချင်တဲ့အသိဉာဏ်ကိုပေးတာမဖြစ်နိုင်ဘူးငါလိုချင်တဲ့အသိဉာဏ်ကတော့တခြားနီးလန်းဖြစ်တော့တယ်လို့ကိုယ်ပိုင်ဉာဏ်နဲ့ဆင်ញင်သုံးသပ်ပြီးသမထအခြေခံတဲ့ဝိပဿနာကျင့်စဉ်ကိုစတင်ထွေးရှိတာပဲဖြစ်ရသော်ဘုရားမပွင့်ခင်ကသမထမှာတင်အဆုံးသတ်နေတယ်ဘုရားလောင်းတွေးရှိလာတဲ့အခါကျတော့သမထရဲ့လမ်းဆုံးဟာဗြဟ္မဘုံမှာပဲလမ်းဆုံးတယ်ဒါကြောင့်မို့30ဘုံကမထွက်နိုင်သေးဘူးဒီသမထကျင့်စဉ်နဲ့တာလွန်တဲ့အကျင့်တစ်ခုရှိရမယ်အဲ့ဒီအကျင့်ကိုရှာတဲ့အခါမှာဝိပဿနာဆိုတဲ့အကျင့်အသိပညာနဲ့မှသာတွေ့နိုင်တယ်သမထဆိုတာသမာဓိစွမ်းအားကိုမြင့်တင်တာပဲဖြစ်တယ်ဝိပဿနာရောက်တဲ့အခါမှာအသိပညာကိုမြင့်တင်တာမြင့်မားတဲ့အသိဉာဏ်တစ်ခုဖြစ်လာတယ်တန်ရောကလွတ်ရနိဗ္ဗာန်ကိုအာရုံပြုနိုင်တယ်လို့ဆိုတာကိုယ်တိုင်သိရှိပြီးကိုယ်တိုင်ဤစနစ်နဲ့ကျင့်ကြံကြကိုအထောက်လိုက်တော့မှာဖျားဖြစ်လို့ရောက်တာကပိလဝမှာမွေးပြီးအိန္ဒိယနိုင်ငံမှာတရားကျင့်တယ်တရားကျင့်ပြီးတဲ့အခါမှာသူကဲ့သို့ထူးခြားတဲ့အသိဉာဏ်တွေကိုရချင်လို့ရှိရင်
မလုပ်ရမှနဲ့လုပ်ရမှာဒီနှစ်ခုကိုရှင်းလင်းဟောတာဒါအရေးကြီးဆုံးပဲလေဘယ်လမ်းကသွားရမယ်ဆိုတာလမ်းပြဖို့ရအမှန်တမ်းအရေးကြီးဒါကြောင့်မို့မိမိကိုနှစ်ပေါင်းရှိကြာစွာမိမိအနာမှာနေပြီးတော့ပြုစုနေကြတယ်ကပိလုမြို့ကမြို့သားတွေလို့ဆိုရတယ်ကွန်တင်ညာစတဲ့ပစ္စဝဂီတွေသူတို့လက်ရှိနေတဲ့ဣတိပတနာမိဂရာဝံတောဘက်ကိုကြွားသွားပြီးတပည့်စัจ जा တရားဟောတာတပည့်စัจ जा တရားဟောတယ်ဆိုတာမလောက်ရမှနဲ့လောက်ရမှဒီနှစ်ခုရှင်းလင်းပြတ်သားစွာဟောကြားခြင်းပဲဖြစ်တယ်ထူးခြားတဲ့အသိဉာဏ်တစ်ခုရဖို့အတွက်ရှောင်ရံနဲ့ဆောင်ရံအဲ့တော့ရှောင်ရံဆိုတာကိုနှစ်ခုဟောတဲ့အခါမှာဒွေမိဘိခွေအန္တာပပိစိတေနနာသိဝိတ္တပါဒီလမ်းနှစ်လမ်းတော့မလိုက်နဲ့ဒီလမ်းလိုက်လို့ရှိရင်ထူးခြားတဲ့အသိဉာဏ်ရမှာမဟုတ်ဘူးဘယ်လမ်းနှစ်လမ်းလဲလို့ဆိုရင်ကာမေတုကာမတုခဏိကနိယောကိုကာမကိစ္စတွေမှာကာမချမ်းသာကိုခံစားဖို့ကြိုးစားတဲ့လောက်ရအသိဉာဏ်တွေကိုဖြစ်စေနိုင်တာမဟုတ်ဘူးဒါကြောင့်မို့ကာမဒုက္ခရရှိခံစားဖို့ကြိုးစားမှုဆိုတဲ့ဒီလမ်းကြောင်းကမသွားနဲ့နောက်တစ်လမ်းကထိုခေတ်မှာခေတ်စားနေတဲ့ခန္ဓာကိုယ်ကိုညှဉ်းပန်းနှိပ်စက်မှအသိဉာဏ်ဆိုတာရတယ်ဇိမ်ခန်းနေလို့ဘာမှမရဘူးခဏိခေတ်လည်းပြောတာပဲ no pain no gain ဆိုအနာခံမှအသာဆန်ရမယ်အနာခံတိုင်းအသာဆန်နိုင်သလားဒါလည်းစဉ်းစားကြည့်အောင်အနာခံယုံနဲ့အသာဆန်နိုင်တာဟုတ်ပါမလားဆိုကိုယ့်ကိုစဉ်းစားကြည့်အဲ့တော့အဲ့ဒီခေတ်ကလည်းပဲအတ္တကိလမထာနုယောကိုကိုယ့်ကိုပင်မဆင်းအောင်လုပ်ပြီးမှအသိဉာဏ်တစ်ခုရလာမယ်လို့ယုံကြည်ပြီးတော့ပင်မဆင်းရတဲ့လမ်းကြောင်းကိုလိုက်တယ်အဲ့ဒီလမ်းကြောင်းဟာလည်းပဲမမှန်ဘူးအဲ့ဒီလမ်းလည်းမသွားနဲ့ဆိုပြီးမြတ်စွာဘုရားကဗုဒ္ဓလမ်းစဉ်မစ္စည်းမပฏิပဒါဆိုတာကိုစတင်ပြီးတော့ချပြခဲ့တာအယမေဝရိယောအယံခောတဘိက္ခွေမစ္စည်းမပฏิပဒါလိုက်ရမဲ့လမ်းကဣတိခောဘိက္ခွေဥဘောအန္တိအနုပကမအဲ့ဒီနှစ်လမ်းကိုရှောင်ရှားပြီးတော့မစ္စည်းမပฏิပဒါတထာဒေနဘိတံဗုဒ္ဓငါတွေးတဲ့ဟောဒီမစ္စည်းမပฏิပဒါလမ်းကြောင်းအလယ်လမ်းကြောင်းဆိုဒီမှာဘာကိုပြောတာလဲဆိုရင်ကာမဂုဏ်ချမ်းသာကိုခံစားဖို့ကြိုးစားတဲ့လမ်းလည်းမဟုတ်ဘူးဆင်းရဲဒုက္ခကိုခံမှအသိဉာဏ်ရမယ်ဆိုတဲ့လမ်းကြောင်းလည်းမဟုတ်ဘူးအဲ့ဒီလမ်းကြောင်းနှစ်သေးရဲ့ဟိုဘက်ဒီဘက်အစွန်းမရောက်တဲ့အလယ်လမ်းကြောင်း middle way လို့ဆိုရယ် maximum ပฏิပဒါလမ်းကြောင်းငါတွေ့ထားတယ်အဲ့ဒီလမ်းကြောင်းကသွားမယ်ရှောင်ရမှလည်းဆောင်ဒါကိုဟောပြအဲ့တော့အလယ်လမ်းကြောင်းဆိုတာဟာဘာကြောင့်အလယ်လို့ပြောတာတော့လို့ဆိုလို့ရှိရင်သူကအစွန်းရောက်နေတဲ့လမ်းကြောင်းကတော့ချမ်းသာဒုက္ခဟူသမျှအမှန်မြင်မှုအတွက်ဘာလို့မတွေးလို့ရှိရင်ဘာမှမသိဘူးတို့ဆိုတော့ကံကောင်းခြင်းနဲ့ကံကောင်းခြင်းအဆောင်ကောင်းလေးဆောင်လိုက်ရင်ကံကောင်းလာမယ်လို့ထင်ကြတယ်တော်များများအဆောင်ကောင်းလေးဆောင်တာနဲ့ကံကောင်းနိုင်မှာမလားဆုတောင်းကြတယ်ဆုတောင်းရုံနဲ့ကံကောင်းနိုင်မှာမလားအဲ့တော့ဒီအဆောင်ကောင်းကိုဘယ်သူကပေးတာတုံးဆိုပေးတဲ့ဆရာလည်းရှိတယ်အဲ့ဒါဆိုလို့ရှိရင်သူကရောပေးတဲ့လူကရောတကယ်ကံကောင်းနေသလားမေးဖို့လိုတယ်လေအဆောင်ကောင်းတွေပေးတဲ့ပုဂ္ဂိုလ်ကရောတကယ်ကံကောင်းသူဟုတ်ကလားနော်ဆေးဆရာကိုယ်တိုင်ကတည်တတ်တယ်ဆိုရင်သူကမတည်အောင်ကုနိုင်တယ်ဆိုတာဖြစ်နိုင်ပါ့မလားဖြစ်နိုင်ဘူးလေအဲ့တော့
ဆောင်ပေးတဲ့ပုဂ္ဂိုလ်ကိုယ်တိုင်ကရောကံကောင်းနေသလားဆိုစဉ်းစားဆုတောင်းရုံနဲ့ကံကောင်းနိုင်သလားလို့ဆိုတော့စဉ်းစားကြည့်မယ်ဆိုသူလည်းဆုတောင်းမှာပဲငါလည်းဆုတောင်းမှာအဲ့တော့ဆုတောင်းလို့ကံကောင်းမယ်ဆိုလူတိုင်းကံကောင်းကြမှာပဲဒါအားလုံးကဆုတောင်းကြမှာမှန်ကန်စွာတွေးမှန်ကန်တဲ့အတွေးနိုင်မှမှန်ကန်တဲ့အမြင်သမ္မာဝါစာပြီးတော့သမ္မာကမ္မန္တအလုံးလုံးတယ်အပြောနဲ့အလုံးနဲ့ပဲအသက်အကြီးတဲ့မမှန်ကန်ကန်ကြိုးစားမှုဟာအရေးကြီးကြိုးစားပြီဆိုရင်ကိုလုပ်တဲ့အလုပ်နဲ့ပတ်သက်ပြီးတတိရှိနေဖို့သမ္မာတတိရှိနေတဲ့အခါမှာစိတ်တည်ငြိမ်မှုကအရေးပါတယ်ဆိုသမ္မာသမာဓိဟောမြတ်စွာဘုရားဟောထားတဲ့မဂ္ဂင်၈ပါးတရားဆိုတာနိဗ္ဗာန်ထိအောင်ပို့ဆောင်နိုင်တဲ့စွမ်းရည်တတိရှိတယ်လူလောကမှာလည်းပဲကံကောင်းမှုအတွက်ထောက်ကူတွေအများကြီးဖြစ်စေတယ်ဒီလိုဆိုလို့ကံကောင်းမှုဆိုတာအလွယ်လေးနိဗ္ဗာန်ရဖို့သာခက်တာနိဗ္ဗာန်တောင်ပို့ဆောင်နိုင်တဲ့အကြောင်းတရားသည်ကံကောင်းမှုဆိုတဲ့အကျိုးလောက်ကတော့အသာလေးဖြစ်နေတယ်ဒါကြောင့်သာသွားမြင်တယ်ပြင်းစရာကြီးလို့ထင်နေမယ်တရားအထုတ်မှဖြစ်တယ်လို့ထင်နေတယ်ဒီလိုမဟုတ်ဘူးနော်ဒီနဲ့မှန်ကန်တဲ့အမြင်ရှိရမှန်ကန်တဲ့အတွေးရှိရမယ်ဘုရားပြုလုပ်တာတမွေးဝါညောင်းလုပ်တာကြိုးစားတာအထုတ်တာတတိရှိတာစိတ်တည်ငြိမ်မှုရှိတာဒါတွေကဒီရှစ်ခုနဲ့ဖွဲ့စည်းထားတာကိုမက္ခလမ်းကြောင်းလို့ဆိုလိုတယ်ပေါ့အဲ့ဒီလမ်းကြောင်းကြီးကနေသွားရမယ်လို့လောကမှာတန်တရားဥက္ကတောင်လွတ်စေတတ်တဲ့ဒီလမ်းကြောင်းဟာကံကောင်းဖို့ရာအတွက်ကတော့အသာကလေးဖြစ်နိုင်တဲ့လမ်းကြောင်းပဲလို့အဲ့တော့မြတ်စွာဘုရားကဒီလိုလမ်းကြောင်းဖွင့်ပြပြီးမှန်ကန်တဲ့တရားတွေကိုအိန္ဒိယနိုင်ငံမှာလွန်ခဲ့တဲ့နှစ်ပေါင်း2600ကျော်ကဟောပြောခဲ့တယ်ဟောပြောလို့မြတ်စွာဘုရားဟောပြောချက်အတိုင်းလိုက်နာဆောင်ရွက်ကြသည့်အတွက်ကြောင့်ကံကောင်းသွားကြတဲ့ပုဂ္ဂိုလ်တွေအများကြီးကံဆိုးရာကနေကံကောင်းသွားဆိုပါစို့ပဒါစာရီအကြောင်းအလုံးသိကြတယ်သူလောက်ကံဆိုးတာပဲရှိဦးလေသူလောက်ကံဆိုးတာပဲရှိတောကြီးမြက်မဲခရီးသွားလာတဲ့အချိန်မှာလူမမဲအရွယ်သားကလေးတယောက်အာကိုရတဲ့လင်းယောက်ျားနဲ့အတူလာအဲ့ဒီမှာလည်းလမ်းမှာပဲမီးဖွားတဲ့အချိန်ကလည်းတကယ်ကိုမိုးကအကြီးကျယ်ရွာနေမိုးခိုစရာမရှိဘူးတစ်ပင်အောက်မှာသူကိုယ်တိုင်ကကြောကိုမိုးဆုပ်ခံပြီးကလေးမိုးမစော့အောင်ထိမ့်သိမ်းဆောက်ရှောက်နေရတဲ့အနေအထားမျိုးစဉ်းစားကြည့်အဲ့ဒီအချိန်မှာချမ်းတို့မီးလုံမိုးရာအတွက်ထင်းအချောက်ရဖို့ဆိုမတန်ခဲနေလေထင်းချောက်သွားခွေတာမမြင်မကန်းနဲ့မဟောက်ကထွက်ပြီးကိုက်လိုက်တဲ့အခါသေဆုံးသွားယောက်ျားသေဆုံးသွားလူမမဲကလေးလေး2ယောက်နဲ့သူ1ယောက်ထဲတော်ထဲမှာတညလုံးအဲ့ဒီကနေပြီးတော့ကလေး2ယောက်လက်ဆွဲပြီးညကရွာထားတဲ့မိုးကအလွန်ကြီးတော့ချောင်းရည်ကကြီးနေတယ်အစိရဝတိမြစ်ဆိုတာတခဏပဲရေရှိတဲ့မြစ်ပဲအဲချောင်းရည်ကိုဖြတ်ကူးတဲ့အခါမှာလူမမဲသားကလေးကိုပွေ့ချပြီးဟိုဘက်ရောက်အောင်ပို့
ပြန်လာတဲ့အချိန်မှာမွေးပြီးကစားကလေးဆိုနီနီရဲရဲသေးသေးလေးတားတစ်ထင်ပြီးတော့စွန်ကဝဲနေရအနေထိုးဆင်းပြီးတော့ချီတယ်ကိုကလည်းမြစ်လက်ကောင်ရောက်နေပြီဆိုတော့မောင်းမွေရခက်သွားအဲ့ဒီမှာအော်ပြီးတော့မောင်းရအနေဟိုတစ်ဖက်ကမ်းမှာစောင့်နေတဲ့သားကသူခေါ်တဲ့ထင်ပြီးရေတဲ့အဆင်းလိုက်ရေတဲ့ပါသွားလမ်းမှာအာကိုရမဲ့ကိုသူ့ရဲ့အမျိုးသားသိဆုံးသွားတယ်စိတ်နှလုံးဖြည့်ပေးနိုင်တဲ့သားလေးနှစ်ဦးကလည်းပဲတဦးကစွန့်ချီသွားပြီတဦးကရေထဲပါသွားတယ်ဟိုသူတယောက်တည်းရှိသွားလူဘဝကြုံရတာတွေကိုပြောပြတာနော်ကိုယ်တိုင်ခံစားရရင်ဘယ်လိုနေမလဲစဉ်းစားကြည့်အဲ့ဒီတော့သူ့ဘဝမှာခံစားလို့စိတ်ဖြည့်စရာဆိုလို့အိမ်မှာအမေရဲ့ဖေးရဲ့မောင်လေးရဲ့ရှိသေးတယ်အာကိုတကြီးနဲ့တာဝတိမြို့သို့တော့လမ်းမှာတွေပဲသတင်းဆိုကြားရတယ်ညကလေကြီးမိုးကြီးကြပြီးတိုက်ပြိုကြလို့အမေလည်းဆုံးအဖေလည်းဆုံးမောင်လေးလည်းဆုံးဆိုတဲ့သတင်းကြားကဲဒီနေ့မှာဆုတ်တက်သွားပြီးသူဟာတောကဖြစ်သွားအဲ့ဒီတောကကြောင့်ယူသွားတာတောကုံမတ္တကလို့ခေါ်တယ်တောကကြောင့်ယူတာတိကျပြက်လို့ယူတာမဟုတ်ဘူးတောကကြောင့်ယူသွားတဲ့ပတာစာတွေဟာမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာပြေချောင်းမြတ်စွာဘုရားမြင်လိုက်တာနဲ့မြတ်စွာဘုရားနဲ့အခုလိုဒီလိုတရားပွဲကြီးထဲမှာသူကရောက်လာပြီးဘုရားရှိအနာထီအောင်ရောက်လာတော့လူတွေကမဝင်ဖို့တားတယ်ဒါပေမဲ့လို့သူကဘုရားနာထီရောက်လာအဝတ်ကမပါဘူးမြတ်စွာဘုရားကကရုဏာတရားမေတ္တာတရားအကျဉ်းနာမေတ္တာဖြန့်ကျက်ထားတဲ့နှလုံးသားရှိတဲ့စကားနဲ့တတိထားပါလို့ပြောလိုက်တဲ့စကားနားထဲဝင်သွားတဲ့အခါသူတောကလေးဟာရော့ကျသွားအဲ့ဒီအချိန်မှာတတိပြန်ရလာလို့အဲ့ဒီကနေပြီးမြတ်စွာဘုရားပြဒနာဆွေဟာဒီဘဝတည်းမဟုတ်ဘူးဘဝပေါင်းများစွာကြုံတွေ့ရလို့ငိုခဲ့ရတဲ့မျက်ရည်တွေဆိုတာပင်လယ်တွေကရေတဲ့များတယ်ဒါတောကပြေရပြေကြောင့်ပြောဒီသားတွေသမီးဒီသားတွေနဲ့ဒီယောက်ျားနဲ့လောကကြီးမှာရှိသမျှနေရာတွေအားလုံးနဲ့လူမျိုးလုံးနဲ့သက်ဆိုင်တဲ့ဆိုတဲ့မြတ်စွာဘုရားရဲ့စကားရှင်းပြတဲ့တရားစကားကိုနားထောင်ရင်အသိဉာဏ်တွေဖြစ်လာတယ်ဟုတ်တာပဲအတယောက်တည်းမှမဟုတ်တာတလောကလုံးဟာအိုခြင်းနာခြင်းသိခြင်းဆိုတဲ့ဆင်းရဲဒုက္ခတွေကြုံတွေ့နေကြတာစဉ်းစားတတ်လားစဉ်းစားဉာဏ်ကမှတောကကိုဖယ်နိုင်တာဖြစ်တယ်အဲ့ဒီချိန်မှာသူတောကရောကြသွားပြီနောက်ဆုံးမှာယဟန်ဘဝရောက်သောတပန်ဖြစ်တရားဆက်ကျင့်တော့ယဟန္တာမဖြစ်သွားတယ်ကြည့်လေလမ်းစဉ်မှန်ကန်တဲ့အမြင်တွေ့လိုက်တဲ့အခါမှာကံဆိုးတဲ့ပတ္တစာရီဟာကံကောင်းသူမှဖြစ်သွားမြတ်စွာဘုရားကအဆောင်ကောင်းပေါ့ဘူးအဲ့ဒီချိန်မှာကောင်းကြီးဒီမယုံကြဘူးလားဆိုရင်ဗမာတွေတင်ယုံတာမဟုတ်ဘူးတခြားလူတွေလည်းယုံတဲ့လူတွေပြည့်တယ်သို့တော့အဆောင်ကောင်းရုံနဲ့ကံကောင်းတယ်ဆိုတာဘယ်နှယောက်များရှိလို့ရေတွက်ပြပေါ့ကိုယ်ရဲ့ချမ်းသာတဲ့လူတွေဟာအဆောင်ကောင်းလို့ချမ်းသာနေကြတာလားစီးပွားရေးအောင်မြင်နေတဲ့ပုဂ္ဂိုလ်တွေဟာအဆောင်ကောင်းလို့လားမေးကြရှိတယ်လေ
သူတို့ဘာတွေကောင်းလို့ချမ်းသာတာလဲဆိုတာမြတ်စွာဘုရားဟောတဲ့အခါကျရှင်းအဲ့တော့ဗုဒ္ဓဘာသာဖြစ်ပြီးတို့တွေဟာကံကောင်းခြင်းလို့ရှိရင်ဘာလို့အမဲဆိုတာတိတိကျကျမသိချပဲနဲ့ဆုတောင်းတာဟာကံကောင်းတယ်လို့ထင်တယ်အဆောင်ကောင်းဆောင်လို့ရှိရင်ကံကောင်းတယ်လို့ထင်တယ်ကြံပင်ဆိုင်ရင်အကြံစီအောင်တယ်လို့လည်းပြောကြတယ်ဂျင်းဆိုင်တဲ့အခါမှာချက်ချင်းကြီးပွားတယ်လို့လည်းပြောကြဒါတွေဟုတ်ကဲ့လားအများကြီးပဲအကုန်လုံးတော့မပြောချင်ပါဘူးเนาะရေတရားဆိုတာအများကြီးပဲလုံနေကြရွှေတကုံဘုရားပေါ်တက်ကြည့်စနေတောင်ကဘုရားစနေသားသမီးတွေလာပြီးရေလောင်းတာမွန်းနေတနင်္ဂနွေတောင်ကဘုရားတနင်္ဂနွေသားသမီးတွေလာမောင်းဘာလောက်ကြတာတော့လို့မင်းကံကောင်းခြင်းလို့လုပ်နေကြတာအဲ့ဒါတွေကတော့ကံကောင်းနိုင်သလားအဲ့တော့တေချာစဉ်းစားတတ်ဖို့လိုအပ်တယ်လို့ဆိုမြတ်စွာဘုရားကစဉ်းစားဖို့ပဲဟောတာတရားအဲ့တော့မြတ်စွာဘုရားဘုန်းကြီးတို့ဒီလိုဟောလိုက်လို့ဗေဒင်ဆရာတွေထိခိုက်သွားတယ်ဆိုလို့ရှိရင်ထိခိုက်အောင်ပြောတာမဟုတ်ပါဘူးထိခိုက်အောင်မပြောယုံတဲ့လူတွေကတော့ရှိမှာမြတ်စွာဘုရားပွင့်လို့ထိခိုက်သွားတဲ့လူတွေလည်းရှိတာအေယဝရီမြစ်ကြီးရှိလို့ထိခိုက်သွားတဲ့လူတွေရောမရှိဘူးလားအေယဝရီမြစ်ကြီးကမြန်မာနိုင်ငံကိုအကျိုးပြုတယ်အခုအေယဝရီတိုင်းဆိုတာအေယဝရီမြစ်ကြီးရဲ့စီးဆင်းလာတဲ့အေယဝရီမြစ်ကြီးရဲ့နောက်ဆုံးစခန်းလို့ပြောရမှာပေါ့နော်ပင်လယ်ထဲသွားမဲ့စခန်းမှာရှိတဲ့တိုင်းကိုအေယဝရီတိုင်းခေါ်တာအေယဝရီမြစ်ကြီးကဟိုဖာနဲ့မလီပေါင်းဆက်ပြီးတော့စီးဆင်းလာခဲ့တာဒုဒ္ဓဝတီတို့သံဃဝတီတို့ဇောချီတို့ပန်းလောင်တို့ဆိုတဲ့မြစ်တွေရဲ့အားဖြည့်ပေးလိုက်တာအေယဝရီတိုင်းကိုရောက်လာခဲ့အဲ့ဒီကနေဘင်္ဂလားပင်လယ်သမုဒ္ဒရာတွေဝင်သွားမှာဒီကြီးတွေကအဲ့ဒီအေယဝရီမြစ်ကြီးကလူတိုင်းကိုအကျိုးပြုတယ်လို့ပြောအောင်မြစ်ကြီးပေါ်လာသည့်အတွက်ကြောင့်အေယဝရီမြစ်ကိုမှီပြုပြီးတော့လူတွေဟာစိုက်ပျိုးရေးတွေအောင်မြင်ကြတယ်ရေချိုးတွေသုံးပြုကြရတယ်မြစ်ကြီးကအေယဝရီမြစ်ကြီးချောင်းထိခိုက်တော့သို့တော်ဘုရားပွင့်လို့သူတို့ထိခိုက်မသွားဘူးလားဆိုထိခိုက်ကြပါဘူးအများကြီးထိခိုက်သွားဒေဝရတ်တို့ဆိုရင်အဝီစီထီအောင်ရောက်သွားတယ်ဒါထိခိုက်သွားတယ်ဒါဟာဘုရားကြောင့်လားလို့ဆိုမဟုတ်ဘူးသူတို့မမှန်ကန်လို့ဖြစ်တယ်ဒါပဲဖြစ်တယ်အဲ့တော့ဘုန်းကြီးတို့လည်းအမှန်ပဲပြောမယ်ဘယ်လိုဆရာတွေကိုတော့မထိခိုက်စေချင်ပါဘူးဒီလိုအဆောင်ပေးတဲ့လူတွေကိုတော့မထိခိုက်စေချင်ပါဘူးသို့တော့အမှန်တရားကိုသိဖို့အတွက်ဟောရမယ်ဆိုလို့ရှိရင်ဒါတွေဟာလုံလောက်တဲ့ကောင်းကျိုးချမ်းသာကိုပေးနိုင်စွာမရှိဘူးဆုတောင်းရုံနဲ့ဘာမှမရဘူးဒါဘုရားဟောတာပါဘုန်းကြီးတို့ဟောတာပေါ့မြတ်စွာဘုရားဟောတဲ့စကားလုံးနဲ့ပြောမယ်ဆိုရင်မြတ်စွာဘုရားဟောတယ်အသက်ရှိခြင်းနဲ့ဆိုလို့ရှိရင်အာယုတဝတ္တနိကပฏิပဒါပฏิပစ္စည်းတတ်ပါအသက်ရှိတဲ့အကြောင်းတရားကိုလုပ်ပါဆုတောင်းနေရင်မရပါဘူးစီးပွားဥစ္စာတိုးတက်ခြင်းနဲ့ဆိုရင်စီးပွားဥစ္စာတိုးတက်တဲ့နိလန်းနဲ့ကြိုးစားပါစီးပွားတိုးတက်ပါရစေစီးပွားရေးကောင်းပါရစေနဲ့ဆုတောင်းနေလို့မရပါဘူးဒါဘုရားဟောတာပဲနော်စီးပွားဥစ္စာတိုးတက်ခြင်းစီးပွားဥစ္စာတိုးတက်တဲ့နိလန်းကိုမြတ်စွာဘုရားဟောထားတယ်ဘာဟောထားလဲဗုဒ္ဓနာတမ္မရာလုံလဝိရိယနဲ့ပြည့်စုံရမယ်အရခတမ္မရာကိုရှာထားတာကိုအလေလွတ်မရှိအောင်ထိမ့်သိမ့်တတ်ရမယ်သမဇီဝိတာမြတ်မြတ်တရသမွေးထားရမယ်ကလျာဏမေတ္တာမိကောင်းဆွေကောင်းရှိရမယ်အဲ့ဒါဒီဘဝမှာစီးပွားဥစ္စာတိုးတက်ခြင်းအကြောင်းနေလို့ဒီလိုပဲဟောတာအဲ့ဒီပဲရေတရားခြေရမယ်လို့မပါဘူးနော်အဆောင်ကောင်းဆောင်ရမယ်လို့မပါဘူးဆိုလိုတာက
မြန်မာပြည်မှာဗုဒ္ဓဘာသာလို့သာဆိုသေးတာခဏိချိန်ထိကောတုဟလမင်္ဂလာဆိုတာတွေကမပြောက်သေးဘူးဘယ်နာဒီအစွမ်းတကူရှိတဲ့ပုဂ္ဂိုလ်ပေါ်တယ်ဆိုသွားကြပြီလောက်ကြပြီနော်အဲ့ဒါတွေကမှန်သလားသွားလှူခြင်းတော့လှူပါမလှူပါနဲ့လို့တော့မပြောလို့ဘူးအမှန်မှန်ကိုတော့သိဖို့ပြောရမှာဖြစ်တယ်ပေါ့နော်အမှန်မှန်ကိုသိဖို့လိုတယ်ကိုလုပ်တဲ့အလုပ်ဟာမှန်မှန်ကိုသိဖို့လိုတယ်မှန်မှန်သိရင်တော်ပြီလှူတာကိုယ်သဘောမှန်မှန်သိဖို့လိုတယ်သို့တော့အမှားကိုအမှန်ထင်နေတာတမ္မာဒိဋ္ဌိမဟုတ်ဘူးအဲ့ဒါကြောင့်ဒီကနေ့ထိအောင်ရန်ကုန်မြို့ပါပန္နတော်ပြောပါဦးရန်ကုန်မြို့ကရွှေတကုံသွားကြည့်နော်ဒီကနေ့ထိအောင်ဂျိုးပြေနံပြေတွေနဲ့လုပ်နေကြတော့မှရှိသေးတယ်အဲ့ဒါဘုရားဘာသာရဲ့အသင်္တရမဟုတ်ပါဘူးအဲ့တော့မြန်မာနိုင်ငံကလူတွေဟာဘုရားဘာသာစစ်ဖြစ်တဲ့ပုဂ္ဂိုလ်ရှိကောင်းရှိနိုင်တော့လဲလူတိုင်းဟာဘုရားဘာသာစစ်မဖြစ်သေးဘူးလို့ပဲပြောရမှာဖြစ်တယ်နော်ဘာကြောင့်လို့ဆိုတခြားနိလန်းတွေပေါ်မှာဆွဲလန်းမှုယုံကြည်မှု superstition လို့ခေါ်တယ် superstition ဆိုတာဆွဲလန်းနေယုံကြည်မှုတွေအဲ့ဒါမြန်မာပြည်မှာဘုရားဘာသာလို့သာဆိုတယ် superstition တွေများကြီးဆွဲလန်းမှုတွေများတယ်ကိုလုံးလာတဲ့လုပ်ငန်းတစ်ခုပေါ်မှာဆွဲလန်းနဲ့လုပ်နေကြတာဖြစ်တယ်အဲ့ဒီအဆွဲလန်းကင်းသွားမှဘုရားဘာသာအစစ်ဖြစ်မှာနော်ဒါကြောင့်မို့တရားဓမ္မအရာအဆွဲလန်းမထားပဲနဲ့ကြိုးစားအထုတ်ဖို့ဒါပဲပြောချင်တာပါဒီမှာဒါကြောင့်မို့တော့ဒါတော့လမ်းစာလေးတွေဖော်ပြောတာနော်လမ်းစာလေးဖော်ပြောတာဒီကံကောင်းခြင်းလို့ရှိရင်စိတ်ထားကိုပြင်ကံကောင်းခြင်းအဆောင်ရှာရမှာအဆောင်လျှောက်ဆောင်အောင်မှာမဟုတ်ဒီနာကဘုရားဘာသာနိုင်ငံတနိုင်ငံဖြစ်တဲ့ဗမာတွေကခေါ်တော့ရိုးရရားလို့ခေါ်တယ်ထိုင်းနိုင်ငံအဆောင်ကိုအလုံးကိုမမောတယ်ဗမာပြည်တဲ့ဆိုးတယ်သူကဘုန်းကြီးတို့စီတောင်ရောက်လာထိုင်းနေတခါရောက်လာပြီးမလုပ်လဲခေါင်းလေးထိုးပြီးခေါင်းပုတ်ခိုင်းတာနာရိုက်လိုက်ရင်တော့မှတ်ကောင်းမှတ်သွားလိမ့်မယ်ထင်ခေါင်းပုတ်လိုက်တာနဲ့သူကblessing ပေးတယ်ဆိုပြီးကျင့်တတ်ခေါင်းပုတ်ခံရတာဘာကျင့်တတ်เสียခေါင်းကိုကောင်းလာပုတ်တယ်ဆိုဘယ်ကျင့်တတ်เสียခေါင်းနော်တပြည့်စည်းနဲ့ခေါင်းဖြန်းနဲ့ရလိုက်ရင်သဘောတွေကိုကြတပြေကကလေးနဲ့သာရေပက်လိုက်မယ်ဆိုရင်ပုဂ္ဂိုလ်သဘောကြကံကောင်းသွားတယ်လို့စိတ်ထဲမှာထင်တယ်အာမကိုလောက်ပါဘူးအာမကိုလောက်ဘူးဘုရားဘာသာဆိုပြီးတော့အဲ့ဒါတွေအာမကိုသင့်ဘူးလို့ပြောချင်တယ်နော်ဘုန်းကြီးတို့ဟောထားတဲ့ဒီသာသနာနဲ့အစွမ်းတကူများဆိုတရားနာဘူးတဲ့လူလည်းရှိကောင်းရှိတယ်အစွမ်းတကူနဲ့သာသနာဆိုတဲ့နေရာအစွမ်းတကူဆိုတာမရှိဘူးတော့မဟုတ်ရှိအာကိုလောက်တဲ့အစွမ်းတကူမဟုတ်အစွမ်းတကူအာကိုလောက်တဲ့အစွမ်းတကူဟာကိုယ်ထဲမှာပဲရှိကိုယ်ရင်မှာပဲရှိအဲ့ဒါလည်းပြောကြတာပဲ we are our own architect ကိုယ်ယ်တိုင်ပြုပြင်မှရတယ်ကိုယ့်ရဲ့ architect ကကိုယ်ပဲဖြစ်တယ်ကိုယ်ဘဝကိုယ်ပဲပုံဖော်ရမယ်သူများပုံဖော်တာမဟုတ်ဘူးဘာသာတွေကိုလိုက်ကြည့်လိုက်မယ်ဆိုရင်ဘုရားသခင်လူတော်ကြဆွဲဘာသာတွေဟာအများကြီးတယ်ဘုရားသခင်လူတော်ကြဆိုပြီးတော့တေချာစဉ်းစားကြည့်လို့ရှိရင်အသိဉာဏ်ကိုထိတ်တန်းမတင်လို့အဲ့လိုဖြစ်တယ်အလုံးကအသိဉာဏ်ကိုထိတ်တန်းတင်စေခြင်းနဲ့ဟုတ်မို့စဉ်းစားမြတ်စွာဘုရားကတော့စဉ်းစားခိုင်းတဲ့အကုန်လုံးသူပြောတာတောင်မယုံတဲ့အောင်စဉ်းစားလို့ခိုင်းတာသူ့ကိုလည်းဝေဖန်ခိုင်းတယ်ဒါကြောင့်မို့လို့ဘာသာရေးခေါင်းဆောင်တဲ့အဲ့တော့ကောင်းကင်ဘုံမှာရှိတဲ့Godဆိုတဲ့ထာဝရဘုရားသခင်ကရသူတို့ယုံကြည်ခြင်းယုံကြည်
မယုံကြည်တဲ့လူတွေစဉ်းစားဖို့ရပြောပြမလို့ကောင်းကင်ဘုံမှာရှိတဲ့နတ်ရဲ့လူပြည်မှာရှိတဲ့နတ်ပန္တနောလူတွေပေါ်လာပါလာတော့မသိဘူးတောင်မြုံပွဲကြတော့အောက်ပိုင်းကလူတွေလာတာတော့တော်တော်များတယ်နောက်ကြလို့ရှင်လဝကကိုမှားထားအောင်ဘုံကမြေပြင်ပေါ်ကနတ်ဖက်ဖြစ်ဖြစ်စကားပြောခွင့်ရလားစဉ်းစားကြည့်ဘသူပြောတာလက်ခံရတော့ဆိုမြေကြီးပေါ်ကနတ်ကတော့ပြောတာလက်ခံရတယ်ကောင်းကင်ဘုံကနတ်ကဒီတမန်တော်ဆိုတာပြောတာနားထောင်နောက်တစ်ခါကြုံလို့ရှိရင်တောင်မြုံလာတဲ့အခါကျတော့တောင်မြုံနဲ့တိုက်ရိုက်စကားပြောချင်ပါတယ်တယ်လီဖုန်းနံပါတ်ပေးပါလို့သာတောင်းနတ်ကတော့ကနေတဆင့်မပြောချင်ဘူးသူကိုယ်တိုင်နတ်ကိုယ်တိုင်နဲ့စကားပြောချင်တယ်ကောင်းကင်ဘုံကခေါ်လဲကိုယ်တိုင်စကားပြောချင်တယ်ခုခေတ်တယ်လီဖုန်းတွေပေါ်နေတယ်လီဖုန်းနဲ့ဆက်ပြီးကိုယ်တိုင်ပြောမီဒီယေတာဆိုတဲ့ဈာခံကိုလက်မခံနိုင်ဘူးလို့ပြောလိုက်အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမထဲမှာဈာခံမီဒီယာပြောတာကိုလိုက်ခံရတာတခုမှမရှိဘူးနော်တရားကုံတော်6ပါးတဲ့သိတယ်မဟုတ်လားတန်ဒိဋ္ဌိကိုယ်တိုင်မြင်နိုင်တယ်ကိုယ်တိုင်သိနိုင်တယ်သို့တော့ကိုယ်တိုင်သိဆိုလူတိုင်းသိလားလို့ဆိုပစ္စတံဝေရိတဘောဝိညုဟိပညာရှိမှသိပါအသိဉာဏ်ရှိဖို့လိုတယ်အဲ့ဒါကြောင့်မလို့မြတ်စွာဘုရားဟောတဲ့ဟာအဆုံးအမစကားသာလင်ဖြစ်တယ်အဲ့ဒီအဆုံးအမစကားဟာမှန်ကန်တဲ့အဆုံးအမစကားဖြစ်လို့နားထောင်ရုံတတ်တဲ့မပြီးပါဘူးဆေးနဲ့အလားတရံတူတယ်ဆေးဆိုတာတောက်မှအကျိုးရောက်မှာဖြစ်တယ်ညွှန်ကြားထားတဲ့ဆေးကိုတောက်ဖို့လိုတယ်လို့ပဲမြတ်စွာဘုရားရဲ့အဆုံးအမဆိုတာလဲဘာလဲလို့မေးလို့ရှိရင်မလုံးရမှနဲ့လုံးရမှာဒီနှစ်ခုပဲပြောတာနော်မလုံးရမှနဲ့လုံးရမှာဒီနှစ်ခုပဲပြောတယ်ကိုသားသမီးကိုဆုံးမတဲ့မိဘတွေအခုဒီထဲမှာမိဘတွေအများကြီးပါတယ်သားသမီးကိုဆုံးမတာ2မျိုးပဲဆုံးမတာကိုယ့်ကိုယ်လည်းစဉ်းစားကြည့်တို့ဆုံးမတာ2မျိုးတည်းဆိုတာဟုတ်လားလို့ဒါမလုံးနဲ့ဒါလုံးဒီလမ်းမသွားနဲ့ဒီလမ်းသွားဒါပဲမဟုတ်လားမလုံးရမှနဲ့လုံးရမှဒီတစ်ခုပဲပြောတာပဲအကျဉ်းချုပ်လိုက်လို့ရှိရင်မလုံးရမှနဲ့လုံးရမှဒီတစ်ခုပဲပြောမြတ်စွာဘုရားကလည်းဆုံးမတယ်ဆိုတာဒါပဲပြောတာဒါမလုံးနဲ့ဒါလုံးမလုံးရမှနဲ့လုံးရမှဒီနှစ်ခုပဲပြောအဲ့ဒီနှစ်ခုသေးသေးချာချာနားလည်ပြီးတော့ကံကောင်းကျင်လို့ရှိရင်မလုံးရမှကိုရှောင်လုံးရမှကိုလှုပ်ဆောင်ဟောတာကံကောင်းခြင်းအကြောင်းပဲဖြစ်တယ်နော်စေရနာကောင်းလင်ကံကောင်းသည်လို့ပြောတာဟာကစေရနာတစ်ခုတည်းကိုဥတည်ပြောတာအခုဒီကနေ့ညမြတ်စွာဘုရားဟောတဲ့တုတ်တန်တစ်ခုအရာကံကောင်းအောင်တို့ဘာတွေလုပ်ရမလဲဒီမြတ်စွာဘုရားကကံကောင်းခြင်းလင်စိတ်ဓာတ်ကိုပြင်တဲ့ကိုယ်စိတ်ဓာတ်ကိုပြင်ရမယ်စိတ်ဓာတ်ပြင်ရမယ်ဘာတွေပြင်ရမလဲကံကောင်းတဲ့ဆိုတာဘာလဲကိုယ်တဏ္ဍာမှာကောင်းတဲ့ကံဆိုတာဟာကောင်းကျိုးချမ်းသာပေးမှကံကောင်းတယ်လို့ခေါ်တာလေကံဆိုတာ2မျိုးပဲရှိတယ်ကုသိုလ်ကံနဲ့အကုသိုလ်ကံကုသိုလ်ကံဆိုတာကောင်းတဲ့အပြစ်ကင်းပြီးကောင်းကျိုးချမ်းသာတွေကိုပေးတာကိုကုသိုလ်ကံလို့ခေါ်ပြီးတော့အကုသိုလ်ကံကြတော့အပြစ်ရှိပြီးတော့ဆင်းရဲတဲ့အကျိုးကိုပေးတာကိုအကုသိုလ်ကံလို့ခေါ်တယ်အဲ့တော့ကံကောင်းဆိုတာကုသိုလ်ကံကိုပြောပြီးကံဆိုးဆိုတာအကုသိုလ်ကံကိုပြောတယ်နော်လောကလူတွေကကံဆိုးကံကောင်းကိုကုသိုလ်အကုသိုလ်ကံမပြောဘဲနဲ့ထီပေါက်ရင်လည်းကံကောင်းတယ်လို့စီပါဥစ္စာတက်လာရင်လည်းကံကောင်းတယ်လို့ထင်အဲ့ဒါတကယ်ကတော့ကံရဲ့အကျိုးသာလည်းဖြစ်တယ်ကံကောင်းတာမဟုတ်သေးဘူးနော်
တယောက်တယောက်နှုတ်ဆက်တဲ့အခါတို့ဆူတောင်းတဲ့အခါကျကံကောင်းပါစေပြောကြ good luck ဆိုတာနော်ဗမာပြည်ကလူတွေသာဒီလိုပြောတာမဟုတ်ဘူးဗမာစကားနဲ့မဟုတ်တဲ့အခါကျတော့လေ good luck ပဲကံကောင်းပါစေလို့ပြောကြတာအဲ့တော့ကံကောင်းတာထီပေါရင်လည်းကံကောင်းတယ်လို့ပြောတယ်စီးပွားဥစ္စာတိုးတက်ရင်လည်းကံကောင်းတယ်လို့ပြောတယ်အစည်းတဲ့ကလွတ်သွားရင်လည်းကံကောင်းတယ်လို့ပြောတယ်အဖမ်းမခံရရင်လည်းကံကောင်းတယ်လို့ပြောတယ်အမျိုးစုံပဲကံကောင်းတယ်လို့ပြောတာတွေကအဲ့ဒါဟာဆိုးချိုးကလွတ်မြောက်နေတာကိုကံကောင်းတယ်လို့ပြောတာကံဆိုတာအကြောင်းတရားသာလင်းဖြစ်တယ်အဲ့တော့အကြောင်းတရားကောင်းအောင်လုပ်ဖို့လူတွေဆိုတာမမေ့ဖို့ပေါ့နော်မမေ့ဖို့အဲ့တော့မြတ်စွာဘုရားဟောတာတမပတ္တိဆိုတဲ့သုတ်တံမှာဟောထားပုံလေးကိုကြည့်ကံကောင်းတယ်ဆိုတာကိုယ်တဏ္ဍမှာကုသိုလ်တရားတွေဖြစ်မှကံကောင်းတယ်လို့ပြောလို့ရတယ်ဘာလို့လို့ဆိုရင်အနဝိဇ္ဇဒုက္ခဝိပါကလက္ခဏာအပြစ်ကင်းပြီးကောင်းကျိုးချမ်းသာတွေကိုပေးနိုင်တာကုသိုလ်တရားတဲ့အဲ့ဒီကုသိုလ်တရားကိုယ်တဏ္ဍမှာရှိဖို့ဒါကြောင့်မို့ကံကောင်းခြင်းစိတ်ထားကိုပြင်းစိတ်ထားကြတော့ပြင်မွေးရမေ့ကြတတိမထားကြဘူးဘုရားဘာသာဖြစ်ပြီးတော့စိတ်ထားမကောင်းတဲ့လူတွေအများကြီးဖြစ်ဘုရားဘာသာဖြစ်ပြီးမြတ်စွာဘုရားရဲ့ဆုံးမနဲ့အညီမနေနိုင်မဲနဲ့စိတ်ပုတ်စိတ်ယုတ်တွေနဲ့နေကြတာတွေကအမတန်မှများအဲ့တော့စိတ်ထားကိုဘယ်လိုပြင်ရမလဲလို့ဆိုတာကိုကြည့်မြတ်စွာဘုရားရဲ့အဆုံးအမအပေါ်သို့မဟုတ်ကောင်းတဲ့အလုပ်လုပ်ရတဲ့အပေါ်မှာယုံကြည်မှုစိတ်ဝင်စားမှုနေပါတာကိုအတ္တထသရတရားကိမဲ့ခြင်းလို့ဆိုရလို့လူတယောက်ဟာစိတ်ဝင်စားဘူးဆိုရင်ကိုယ်အိမ်မှာကိုယ်ဝယ်ထားတဲ့ဘုရားကံတော်တန်ရှင်းလုပ်ချင်မှလုပ်ပါလေစိတ်ဝင်စားပန်းလဲဖို့လည်းစိတ်ဝင်စားဥပုံနေဥပုသ်ဆောင်ဖို့လည်းစိတ်ဝင်စားမနဲ့ထားတန်ဃာတွေဆွမ်းလောင်းဖို့ဆိုစိတ်ဝင်စားအဲ့ဒီလိုတရားပွဲရှိလို့တရားပွဲသွားဖို့တရားနာဖို့စိတ်ဝင်စားအဲ့ဒါအတ္တထလို့ခေါ်တယ်အဲ့ဒီအတ္တထဆိုတဲ့မယုံကြည်မှုရှိလို့ရှိရင်စိတ်ကောင်းတဲ့အလုပ်ကိုစိတ်မဝင်စားဘူးဆိုရင်ကံမကောင်းဘူးတဲ့ဒါကြောင့်ကံမကောင်းစေတတ်တဲ့စိတ်မဝင်စားဘူးကောင်းတဲ့အလုပ်ပေါ်မှာစိတ်မဝင်စားဘူးဆိုတဲ့တရားတရားကင်းမဲ့နေတဲ့စိတ်ထားကိုတရားတရားထက်သန်တာနဲ့ပြုပြင်ပေးလိုက်ပါစိတ်မဝင်စားရင်စိတ်ဝင်စားအောင်လုပ်ပါဘယ်ဆရာတော်တရားဟောမြတ်စွာဘုရားတရားတွေကပဲဟောကြမှာပဲဖြစ်တယ်သွားပြီးတော့တရားနာပါနာပြီးတော့တရားနာမယ်အသိဉာဏ်တိုးအောင်နာမယ်ရေရမောရလို့ဆိုတဲ့အတွေးတွေနဲ့မတွေးပါနဲ့ဘယ်တရားပွဲကရည်ရတယ်ဘယ်တရားပွဲကတော့ငိုက်တယ်ဆိုတာမျိုးတွေမဖြစ်စေတရားနာတယ်ဆိုတာဘာအတွက်နာအသိဉာဏ်ရဖို့နာအနှုတ်ဆိုလကားအမြောင်းခံပြီးဘာလို့လာငုတ်တုတ်ထိုင်မလို့အသိဉာဏ်ရမှတန်ဖိုးရှိတော့ပေါ့ဒါကြောင့်မို့မယုံကြည်မှုဆိုတဲ့တရားတရားကင်းမဲ့တဲ့စိတ်နေသဘောတရားကိုယုံကြည်မှုဆိုတာကိုယ်စိတ်ဓာတ်နဲ့ယုံကြည်မှုဆိုတဲ့စိတ်ထားပဲရအောင်ပြုပြင်ပေးရမယ်ဒါတစ်ချက်အာဟိရိကဆိုတဲ့လောကလူတွေဟာမဟုတ်တာလုပ်ရမှာမရှက်ဘူးမဟုတ်တဲ့အလုပ်ကိုမယွံမုန်းဘူးအဲ့ဒီမဟုတ်တဲ့အလုပ်ကိုမယွံတဲ့အာဟိရိကဆိုတဲ့စိတ်သဘောထားကိုပြင်လိုက်ပါမဟုတ်တာလုပ်ရမှာရှက်တယ်မဟုတ်တာလုပ်ရမှာယွန်းတယ်မကောင်းမှုအကုသိုလ်ဆိုတာလူသိမသိဒီအလုပ်ဟာငါလိုလူမလုပ်ဘူးဆိုပြီးတော့ယွန်းမုန်းတယ်ဆိုတဲ့ဟိရိစိတ်ထားမျိုးရောက်အောင်ပြင်မှာအရှက်မဲ့တဲ့စိတ်ထားမျိုးမထားပါနဲ့အရှက်ရှိတဲ့စိတ်ထားမျိုးထားပါအနုတ္တပမဟုတ်တာလုံးရတာမကြောက်လန့်ဘူးဖြစ်ပေါ်လာမဲ့ဒုက္ခတွေကိုခရီးမဆိုင်ဘူးဒီဘဝဒီကိုယ်ဆံဟိုဘဝဟိုကိုခံလိုက်မယ်ဆိုတဲ့အတွေးတွေနဲ့မကြောက်ဘူးမကောင်းတဲ့အလုပ်ကိုလက်ရဲဆက်ရဲလုပ်တယ်ဆိုတဲ့အနုတ္တပပိုးဖလံဆိုတဲ့အကောင်ဟာဖျောင်းနိုင်မီးလေးထွန်းထိုင်လှတယ်ထင်ပြီးတော့မီးတောက်ထဲကိုခုန်ဆင်းတတ်တယ်
ခုံဆင်းလိုက်တာနဲ့တပြိုင်နက်ရှဲကနေဆိုပြီးလောင်တာခံအဲ့ဒီသဘောပဲအနုတ္တပရဲ့သဘောမကြောက်ဘူးမကြောက်သည့်အတွက်ကြောင့်သက်ဆုံးသွားတယ်အေးမကောင်းမှုလုပ်ရမှာမကြောက်ဘူးပတ်ဝန်းကျင်ကိုဂရုမစိုက်ဘူး I don't care ဆိုတဲ့လူတွေပေါ့နော်ဘယ်သူမှဂရုမစိုက်ဘူးဆိုတဲ့အဲ့ဒီစိတ်ဓာတ်မျိုးကိုပတ်ဝန်းကျင်ကိုလေးစားမယ်အမေဖေးဆရာသမားတွေရဲ့ဂုဏ်သိက္ခာကိုထိမ့်မယ်ကိုယ်ပတ်ဝန်းကျင်ကိုလူမျိုးကိုထိမ့်မယ်ဆိုတဲ့ပတ်ဝန်းကျင်ကိုလေးစားတဲ့စိတ်ဓာတ်မျိုးထားပါပြင်ရမှာဖြစ်တယ်ပေါ့မကောင်းတဲ့အလုပ်ကိုမလုပ်ဘူးနောက်တစ်ခုကဘာတော့ဆိုလူတွေမှာစိတ်ဓာတ်နှမျိုးရှိတယ်အလုပ်တစ်ခုလုပ်ချင်လုပ်မယ်ဆိုရင်အချိန်ဆွဲတယ်အပြင်းထူတယ်နော်အပြင်းထူတယ်အချိန်ဆွဲတယ်ဆိုတာဘယ်လိုဆွဲလဲဆိုစောပါသေးတယ်နော်စောပါသေးတယ်စောနေတဲ့အချိန်ဆိုရင်စောသေးတယ်နော်ရာသီဥတုကအေးလို့ရှိရင်လည်းရာသီဥတုကအေးတယ်အေးလွန်းနေတယ်ပူတဲ့အခါကျတော့လည်းပူလွန်းတယ်နောက်ကျသွားလို့ရှိရင်လည်းနောက်ကျသွားပြီစင်ကြီးလေးတွေပေးပြီးတော့လူဟာအပြင်းထူတတ်တယ်အဲ့ဒီအပြင်းထူအချိန်ဆွဲတဲ့အကျင့်ကိုစိတ်နေသဘောထားကိုဖယ်ရှားပြရမယ်ဘယ်လုပ်ပဲလုပ်လို့ကိုကစောစီစီရောက်အောင်လုပ်ပြီးတော့ကိုယ်လုပ်ပြီးအောင်ကြိုးစားမယ်ဆိုတဲ့လုံလဝိရိယရှိရနော်အဲ့လိုလုပ်တဲ့အခါမှာစင်ကြီးပေးတတ်တဲ့လူတွေအလူပွဲတစ်ပွဲလူတယောက်ရောက်လာတဲ့အခါမှာဝေယဝိဆလှုပ်เสียတွေတွေ့တော့ဟာကျွန်တော်အလှပွဲကြီးဝိုင်းလှုပ်ချင်လိုက်တာဗျာဒါပေမဲ့ထမင်းကမစားသေးလို့ဗိုက်ဆာလို့ဝိုင်းတော့ဝေယဝိဆတွေလှုပ်ချင်ပါတယ်ဒါပေမဲ့ဗိုက်ကစားနေသေးတယ်ဆိုဟုတ်ထင်ပြီးသူထမင်းကြွေးကြထမင်းစားပြီးတဲ့အခါလှုပ်เสียရှိတယ်ဒီအများကြီးကျုပ်လှုပ်ချင်တယ်ဗျာဒါပေမဲ့ဗိုက်ကလေးနေတယ်ခုအဲ့တော့ထမင်းစားတော့ကလည်းစားလို့အကြောင်းပြထမင်းစားပြီးပြန်တော့လည်းဗိုက်လေးလို့အကြောင်းပြအဲ့မလှုပ်တာတူပဲလေအဲ့ဒါအချိန်ဆွဲခြင်းအပြင်းထူခြင်းပဲဖြစ်တယ်လောကမှာနေတဲ့ပုဂ္ဂိုလ်တွေဟာအချိန်ဆွဲခြင်းအပြင်းထူခြင်းဖြင့်ကြီးပွားတိုးတက်မှုမရနိုင်ဘူးတဲ့ဒါကြောင့်မို့ပြင်းရခြင်းအပြင်းထူခြင်းအချိန်ဆွဲခြင်းဆိုတဲ့အကျင့်ဆိုးစိတ်နေသဘောထားတွေကိုပြင်ပြီးတော့ဘာလို့နောက်မဆုတ်ပဲတက်တက်ကြွကြွချိုးစားအထုတ်ပဲဆိုတဲ့လုံလဝိရိယစိတ်နေသဘောထားကိုပြင်မှာအဲ့ဒါဆိုရင်ကံကောင်းလာပါလိမ့်မယ်ကံကောင်းခြင်းအဲ့ဒါလုပ်ဖို့လိုအဆောင်နေဆောင်းမနေနဲ့ဒီတိုင်းနေနော်ကံကောင်းလာလိမ့်မယ်နောက်ဆုံးအရေးကြီးဆုံးကတော့ဘာလို့ဆိုရင်စဉ်းစားဉာဏ်စဉ်းစားဉာဏ်မရှိဘူးဆိုရင်ကံမကောင်းနိုင်ဘူးလုံးတင်တာနဲ့မလုံးတင်တာမစဉ်းစားတတ်ဘူးစီးပွားရှာတဲ့အခါမှာလည်းပဲဒီဆင်ញင်တုံတရားမရှိဘူးဆိုရင်စီးပွားဥစ္စာမဖြစ်ဘူးဆင်ញင်တုံတရားရှိအသိဉာဏ်ကျဲကျဲပြန့်ပြန့်စီးပွားအထုတ်မယ်ဆိုလို့ရှိရင်စီးပွားဥစ္စာဖြစ်တယ်တိုးတက်မြာပြသွားတဲ့ပုဂ္ဂိုလ်ကစီးပွားဥစ္စာဒီပန္တနိုမျိုးကနေပြီးတော့ကမ္ဘာကုလသမဂ္ဂမှာအတွင်းဝန်ချုပ်ထီအောင်ဖြစ်သွားတာဥတန့်ဆိုတာအလုံးသိနေကြတာသူဟာပြင်းထူနေလို့ဖြစ်တာလားကြိုးစားလို့ဖြစ်တာလားပညာမဲ့ရဲ့တန်းနဲ့ဖြစ်တာလားပညာရှိလို့ဖြစ်တာလားပြောကောင်းပြောကြလိုက်မယ်ဥတန့်ကံကောင်းတယ်လို့နော်တကယ်ကတော့ဥတ္တမှာအခုလိုအရေးချင်းကောင်းနေရှိလို့ဖြစ်တာဖြစ်တယ်သူဟာအပြင်းမထူဘူးပညာထက်မြက်တယ်ဟောမကောင်းတဲ့အလုပ်ကိုရှက်တယ်ဥတ္တရှစ်ပုံလေးတစ်ခုပြောပြမယ်နော်ဗမာဥတ္တဆိုတဲ့အထုပ္ပတိစာအုပ်ကိုပထမအင်္ဂလိပ်လိုရေးတာအင်္ဂလိပ်လိုရေးတဲ့အခါကျတော့စာရေးဆရာမကဥတ္တစီသွားပြတယ်စာမှုမှာသွားပြတော့ဥတ္တကကြည့်ပြီးကျွန်တော်မဖတ်တော့ပါဘူးတဲ့။ဘာဖြစ်လို့လဲကျွန်တော်တခုပြင်မိရင်ကျွန်တော်ပတ်သက်သွားလိမ့်မယ်တဲ့။ကိုထုပ္ပတိကိုလုံးတယ်လို့ဖြစ်သွားလိမ့်မယ်။ကျွန်တော်တခုပြင်မိမှဆိုလို့မဖတ်တော့ပါဘူးလို့ပြော။အဲ့တော့အဲ့ဒီမျိုးသမီးကဘာပြောတော့ဆိုရှင်ပြင်မိတယ်
ပြင်ကြရှိလဲပြင်လိုက်ပါပေါ့ဘေးကဘယ်သူမှမသိပါဘူးရှင်ပြင်နေဆိုတော့ဘယ်သူမှမသိပါဘူးလို့ကျွန်တော်သိတယ်လေတဲ့သူပြောတာအဲ့တော့သူကမဟုတ်တာမလုပ်ချင်ဘူးဆိုရင်စိတ်ဓာတ်မထင်ရှားပဲဘူးလားနော်သူမပတ်သက်ချင်ဘူးဆိုတာကိုဘယ်သူမှသိမသိဒါအဓိကမဟုတ်ဘူးသူပတ်သက်နေတာမလုပ်ချင်သူထုပ်ပတ်တိကိုသူရေးတယ်ဆိုတော့သူစိတ်ထဲမှာဝါကြွားတယ်လို့ထင်ကောင်းထင်ပြီးလိမ့်မယ်တချို့ချက်တွေအကယ်၍စာရေးဆရာမကရေးထားတာမပြည့်စုံမှုဆိုရင်သူကဖြည့်လိုက်လိမ့်မယ်ဖြည့်လိုက်လို့ရှိရင်သူဖြည့်လိုက်တဲ့ဟာအမှန်မှန်ဖြစ်စေကမူသူဖြည့်လိုက်သည့်အတွက်ကြောင့်ဝါကြွားတယ်လို့ဖြစ်ခြင်းနဲ့ဖြစ်သွားအဲ့ဒါမျိုးသူကိုယ်တိုင်မပတ်သက်ချင်ဘူးလို့ပြောတယ်ဘယ်သူမှသိတာမှမဟုတ်ပဲနဲ့ဆိုကျွန်တော်သိတယ်လေတဲ့ပြောတခွန်းပဲပြန်ပြောတော့ကျွန်တော်သိတယ်အဲ့ဒီထုပ်ပတိစာအုပ်ဏိဌာန်ဖတ်ဖူးရင်သိပါလိမ့်မယ်ဒီလိုရေးထားတယ်ဆိုတာနော်အဲ့တော့မြတ်စွာဘုရားဟောတဲ့တရားတော်နဲ့အညပဲမြတ်စွာဘုရားကဟောတယ်လေအေးကွယ်ရမှာမဟုတ်တာတွေလောက်တာလူတွေအထင်ကြတယ်ဘယ်သူမှမသိဘူးလို့ထင်ကြတယ်တဲ့မြတ်စွာဘုရားပြောတယ်အတ္တတိပုရိသဇာနာတိမင်းသိတယ်လေတဲ့သူများမသိပြီမင်းသိပါမယ်ကွယ်ရမှာကိုယ့်အကိုတိတ်ပုံမဟုတ်တာလောက်တာသူများမသိဘူးဆိုရင်ကိုသိနေတယ်ပကရုပတောမဟုတ်တာတွေကိုကွယ်ရမှာလှုပ်တယ်အဲ့ဒီလိုကွယ်ရလှုပ်လို့မရဘူးတဲ့ကွယ်ရဆိုတာမရှိပါဘူးတဲ့ဘာလို့လဲဆိုအတ္တတေပုရိသဇာနာတိယတိကာတိဝနာဝမင်းလှုပ်တာမင်းလှုပ်တယ်မလှုပ်ဘူးဆိုတာမင်းကိုယ်တိုင်သိနေတယ်လေကွယ်ရပဲဟုတ်လေဘယ်သူမှမသိဘူးဆိုတာမဟုတ်ဘူးမင်းသိနေတယ်ကိုသိနေတာသိပြီလေရှက်เสียမကောင်းဘူးလားမဟုတ်တာလှုပ်တာဒီလိုဥတ္တရှိတယ်ဆိုတာဒီအဲ့တော့ပညာဆိုဒီမှာဒါကိုဆိုလို့တယ်အသိပညာရှိလောကမှာကံကောင်းခြင်းနဲ့ဆိုလို့ရှိရင်ကိုချင်းတရားဘက်ကကောင်းတဲ့ဆိုအပြစ်မထူရဘူးကြိုးစားရမယ်ကိုလှုပ်တော့ဒီမျိုးစုံနဲ့ကြိုးစားအထောက်ရမယ်ဒါစိတ်ဓာတ်ကိုပြင်သင်ရမယ်ဒီလိုဆိုလို့အခုဒီပတ္တနောသင်ပြားလေးတွေသင်ပြူးလေးတွေကိုနှွာတာလည်းပဲလက်နဲ့ပဲလှုပ်တော့မယ်လားကိုသင်ပြားအချက်ပေါင်း100လောက်ဖြစ်အောင်ကြိုးစားလာမယ်ဆိုရင်ဒီလိုဖြစ်လာတချို့ဟာအဲ့လိုဖြစ်လာတာပဲလေလက်နဲ့နှွားနေလို့ရှင်သင်ပြူးတစ်ချက်ပြီးဖို့ရအချိန်ယူရလိမ့်မယ်ဆက်နဲ့လှုပ်လိုက်လို့ရှင်အချက်100ပြီးမယ်ဒီနေ့ကိုလက်နဲ့လှုပ်ရင်တစ်ချက်ပဲပြီးမယ်ဆက်နဲ့လှုပ်ရင်အချက်100ဆက်ကိုတီထွင်ရပညာမြင့်လာလို့ရှိရင်ဒီသင်ပြူးလေးတွေဟာကဘာကျော်သည်ထိအောင်ဈေးကွက်ရှာဒီလိုလှုပ်ထားတဲ့ထိအောင်ကြိုးစားအဆက်အသွယ်ရှာနေပညာရည်တွေလှုပ်ပြီးတော့ကဘာကိုပို့နိုင်အောင်ကြိုးစားမယ်သင်္မင်းတွေကိုတိုးဆိုတာအထူကြီးတွေမဟုတ်လားတိတ်ပြီးတော့ခြိချမ်းနဲ့လှုပ်ထားလေပခုတ်ကူဆောင်ကိုဘုန်းကြီးဩစတြေးလျဆိုတဲ့နိုင်ငံမှာမန္တလေး3 ယူရိုလောက်ရောင်းရတယ်စဉ်းစားကြည့်ပါ60မန်ငွေနဲ့ဆိုရင်သိန်းချီရမှာပေါ့ဒါစံဘူးဆိုတာတွေကဖြစ်လာတယ်ခဏခေတ်နော်
အမှန်တန်လေးလံတဲ့အရာဝတ္ထုတွေကြီးမပြီးတော့ကောင်းကင်ကပြန်တဲ့လိမ်မြန်ဆိုတာရှေးတုန်းကမဖြစ်နိုင်ဘူးလို့ပြောလာခဲ့တဲ့အရာပဲဒီကနေ့ဖြစ်နေပြီကြည်လေတို့ချက်ဆိုင်ပြီးဒီဒေသရဲ့ထွက်ကုန်ဒီဇိုင်းဆန်းဆန်းနဲ့လူတဲ့တော်မျိုးကြီးဟာတိုက်တည်အရှိုးနဲ့ဆိုပြီးတော့ချမ်းသာမှသိချတော့ဒါလေးနဲ့တင်ခြေနဲ့နေရင်တော့ကဘာမှာဖြန့်ချိနိုင်အောင်လည်းကြိုးစားရမယ်ဒီတဲ့ကြိုက်တာပါရှိတယ်ငါတို့ဘလို့ဖြစ်တင်းနိုင်ကဘာမှာပန္တနောဆိုတဲ့နာမည်တအဲ့လိုကြိုးစားရမှာအဲ့တော့အရေးကြီးဆုံးကဘာလို့ဆိုရင်ကံကောင်းခြင်းလို့ရှိရင်စိတ်ဓာတ်ရမယ်ဆိုရင်ဒီတိကျိုးပါမြတ်စွာဘုရားရဲ့အဆုံးအမဟာလည်းပဲဆုတောင်းနေလို့ကံမကောင်းဘူးအဆောင်ကောင်းကောင်းနေဆောင်ထားရုံနဲ့ကံကောင်းလာမှာမဟုတ်ဘူးကံကောင်းပြီးတော့ကောင်းတဲ့စိတ်ဓာတ်တွေမွေးမြူရမှာဖြစ်တယ်ဒါတွေကြိုးစားအထောက်မှုဆိုတဲ့လုံလဝီရိယအသိပညာတိုးမြင့်ခြင်းဘဝမှာကံကောင်းလာပြီကြအောင်မှာဖြစ်ပါတယ်တရားချက်ခင်သူတော်စင်ပြိဿပေါင်းတို့မူခဲ့တဲ့သမပတ္တိတုတ်တံမှာဟောထားတာရှိပါတယ်ဒါကြောင့်မို့ဖြစ်တရားလျောစွာတို့တွေကံကောင်းပြီးကြီးပွားတိုးတက်ခြင်းနဲ့ဆိုလို့ရှိရင်ဝီရိယရှိရမယ်ပညာရှိရမယ်ကိုချင်းတရားကောင်းမွန်ရမယ်ကောင်းတဲ့လုပ်ပေါ်မှာစိတ်ဝင်စားရမယ်ဆိုတဲ့စိတ်ဓာတ်တွေမိမိရဲ့တဏ္ဍာမှာမရှိသေးရင်ရှိအောင်ရှိပြီးလို့ရှိရင်တိုးတက်ရှင်သန်များပြားခိုင်မာလာအောင်ကြိုးစားအထောက်ကြအမှာဖြစ်တယ်လို့ကိုယ်စီမှတ်သားပြီးကျင့်ကြံပွားများကြိုးစားအထောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဖေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဖေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလိုရာဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလိုရာဆန္ဒပြည့်ပါစေဖုံးလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိတဗ္ဗေတံဘဝယံတုဒုက္ခနကမေတ္တာပုံနေတုသင်္ကမစုပေါင်းပုအပ်မေတ္တာတဟုရောင်မြူပါဝင်ငွေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွင်းမဲ့ဥဒုံလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြန်ဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထောရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန္တဝန္တာရွှေမြို့ဝမုံလူလျက်ကြည်နူးပွဲကြုံဖူးပွင့်ကြကုန်သည့်ဖြစ်၍ဒုက္ခနကလေးအောင်လေးတဲ့ရောရှက်သင်ပြန့်ပီတိတိဟုသောယနန်တို့သည်
ဘဝယံတုကောင်းစွာမသွေကြိုင်နိုင်၍နေကြပါစေကုန်သတည်းသာဓုသာဓုသာ